အတန်ကြားလို့တကားဖွင့်လိုက်တော့ဘယ်သူလဲဆိုတော့နီကိုဒင်းတော့ဘာသာရေးဆရာမညအချိန်မှာမောင်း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 မလာတွေ့ဒီမှာ तू လာတွေ့တဲ့ကတော့ तू ကဘာပြောလဲဆိုတော့လေကျွန်တော်လက်ခံတာကိုတော်ပြုတ်တဲ့နမိတ်လက္ခဏာတွေကိုကျွန်တော်ကြည့်တယ်တဲ့အဲ့ဒီနမိတ်လက္ခဏာတွေပါတဲ့ဖယားသခင်အခွင့်မရှိရင်အဘယ်သူမြမပြနိုင်ဘူး तू ကဘာဖြစ်လို့ယေရှုရှိလာတွေ့ရလဲဆိုတော့ចန်းစာတင်တက်လို့မဟုတ်ចန်းစာအကြောင်းလာမေးဖို့မဟုတ်နမိတ်လက္ခဏာကိုကြည့်ပြီးတော့ဒါဖယားခွင့်ပြုတယ်ဆိုတာ तू သိသွားတယ်အဲ့တော့ယေရှုရှိရောက်လာတော့ယေရှုကနီကိုဒင်းကိုနောက် level တစ်ခုကိုခေါ်သွားတယ်။ဒုတိယမိုးချင်းမခံရင်မင်းကောင်းကင်မရောက်ဘူးလား။ကြည့်အမေနဲ့မှတ်တာမရိကမိတ်ကလေးနဲ့တွေ့တိုင်းမှာလေဖျားသခင်ကတင်းကိုနောက် level တစ်ခုကိုခေါ်သွားမယ်။ Now season တစ်ခုကိုခေါ်သွားမယ်။ Now ဝိညာဉ်ရဖြုံးပြတဲ့တစ်ခုနောက်ခေါ်သွားမယ်။ Now ဘုရားသခင်ရဲ့ level တစ်ခုကိုဆွဲတင်လိမ့်မယ်။ तू ကစမ်းစာပဲတည်တာကဲတင်ရင်မရသေးဘူး။ဝိညာဉ်တော်အဖြစ်မွေးဖွားခြင်းခံမယ်။ฮาเลลูยาตะตะลงจ้างสาตีเข้าได้ตัวน้ําไม่เลยเนเปอพะยาไอ้ญามานิโคเดียมขอตัวได้ตึงโอพะยาทะคิงก็เลยบลูมาอุ้งน้องเนี่ยซินซ้าลูไม่ยะเนเปเดียวขอบาสิฮาเลลูยาอะเตมวยบัวจินคันซาบาสิจวยวะจินเนี่ยมามวยบัวบาสิอาวเมียนจินเนี่ยมามวยบัวบาสิกาวจาเนี่ยมามวยบัวบาสิฮาเลตันရှင်တော်ဝိညာဉ်တော်တဲ့မှာမွေးပွားပါစေလက်ကောက်တရားအဲ့ဒီဖယောင်းဟာလေလုယာဟာလေလုယာယေရှုနဲ့ပြောရင်းပြောနေယေရှုကအခုတဲ့နံဝိညာဉ်နဲ့လက်ကောက်တစ္ဆန်တော်ကိုးကွယ်မဲ့ကာလရောက်လာပြီတောင်းပေါ်လည်းမတော်အောင်ဘိမှန်တော်လည်းမတော်အောင်နှလုံးသားရဲ့နေအတွင်းဝိညာဉ်ရဲ့နေကိုးကွယ်မဲ့တစ္ဆာရှိရှိကိုးကွယ်မဲ့ကာလရောက်လာပြီအဲ့လိုပြောပြီးတော့အဲ့ဒီမြို့ဒီမှာလို့လဲဆိုတော့အဲ့အိုးယူထားပြီးတော့မြို့ထဲဝင်ပြေးသွားတာအဲ့ဒီရိတ်သိမ်းချိန်ကဘသူအားဖြစ်လဲဆိုတော့နံဝိညာဉ်နဲ့၎င်းကိုးကွယ်နဲ့၎င်းတစ္ဆာနဲ့၎င်းကိုးကွယ်တဲ့အမျိုးသမီးတစ်ယောက်ဟာသူ့အပေါ်မှာဖခင်တစ်ခင်ရဲ့စီစဉ်ရောက်သွားတာသူဘုရားကိုမြင်တဲ့အမြင်ပြောင်းသွားတာသူဘုရားကိုကိုးကွယ်ခြင်းပြောင်းသွားတာသူ့ရဲ့အပ္ပတားထဲမှာအတွေးခေါ်တွေပြောင်းသွားတာအဲ့တော့သူဟာဖခင်အပေါ်မှာကိုးကွယ်ခြင်းနဲ့အတွေးခေါ်ပြောင်းသွားပြီသူအပေါ်မှာ season ဖရားရဲ့အချိန်ဖရား change ချက်တဲ့ appointed time ရောက်လာတာ ਨੇ ဟောဒီမှာထူးဆန်းတယ်နော်ယောဟန်ခန်းကြီး၄မှာ၄ဆိုတာဘာလဲ appointed time ဖရားသခင်ရဲ့ change ချက်တဲ့အချိန်ဒီအမျိုးသမီးပေါ်မှာလေမတလူတယောက်ပေါ်မှာဖရားရဲ့ change ချက်တဲ့အချိန်ဟာဘလောက်အရေးကြီးလဲဆိုတော့အဲ့ဒီ change ချက်တဲ့အချိန်လူတယောက်ပေါ်မှာရောက်သွားပြီဆိုရင်အဲ့ဒီလူတယောက်အားဖြင့်ကြံတဲ့သူတွေအားလုံးဟာ change ချက်တဲ့အချိန်တွေကိုရောက်သွားတာအမေမြန်မာပြည်ရဲ့အခြေအနေကအခုချိန်မှာငုတ်တူပဲဒါပေမဲ့လူတယောက်ကဖခင်ရဲ့ချင်းချက်တဲ့အချိန်သူ့အပေါ်မှာရောက်သွားပြီးတော့ဖခင်ကိုကိုးကွယ်တာနဲ့ချင်းချက်တဲ့အချိန်ကပြောင်းသွားတာလူတယောက်ရဲ့ season ပြောင်းတာနဲ့အဲ့ဒီ season ပြောင်းတာကဘာဖြစ်သွားနိုင်လဲဆိုတော့တိုင်းပြည်တစ်ခုလုံးကိုကူးဆက်သွားနိုင်အပင်တော်တစ်ခုလုံးကိုကူးဆက်သွားနိုင်လူမျိုးတစ်မျိုးလုံးကိုကူးဆက်သွားနိုင်လူတယောက်ဘဝမှာကြုံတဲ့ experience ကသူ့လူမျိုးတွေပေါ်မှာခံစားနိုင်တယ်အဲ့လိုယေရှုကပြောတယ်လီလာမဟုတ်ဘူးတဲ့မြန်မာပြည်နောက်၄နှစ်မှကောင်းကြီးခံစားမှာမဟုတ်နှိုးထားမှုကနောက်၄နှစ်မဟုတ်နောက်၄လမဟုတ်ဘူးအခုပဲရိတ်သိမ်းချက်ရောက်ပြီမြန်မာလူမျိုးတွေပေါ်မှာရိတ်သိမ်းချက်ရောက်ပြီယေရှုနာမ၌ကျင်းညာတယ်ဘသူတွေကြောက်လဲနာဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်နေတဲ့သင်နဲ့ကျွန်တော်အဖြစ်တိုင်းပြည်ပေါ်မှာဖျားပကေစီစဉ်အချင်းသွားပြီအာမင်ကြောက်နာဝိညာဉ်နဲ့ကသစ္စာနဲ့ကိုးကွယ်ပြီးတော့အခန်းထဲမှာပဲနေလို့မရအောင်အာမင်မြို့ထဲသွားပြီးအော်ဖို့လိုတယ်ငါတွေ့ပြီငါပြောင်းလဲပြီယေရှုရှိတယ်ဘီအလောင်းလောင်းနေပြီငါအသက်တာမှာကောင်းကြီးခံစားသလိုမင်းတို့လည်းမကြခင်ခံစားတော့မယ်ဖခင်ရဲ့အခြေအုံကြီးညာဖို့လိုတယ်ဖခင်လို့တဲ့အလုပ်ကိုကြီးညာဖို့လိုတယ်38နှစ်လုံးတကူလုံးတည်တဲ့သူကအိမ်မှာပြန်မနေဘူးညှော်နှင်းချက်မရှိဘူးငါအိမ်မှာပဲနေငါလှုပ်လို့မှမရတာဘယ်သူကသူ့ချပြီးမှ
ဖလိတ်လို့ရရင်တမျိုးနည်းနည်းတရွတ်တိုက်သွားလို့ရရင်တမျိုးတကူလုံးသေးပြီးတော့မျက်လုံးမဲကြီးတယ်ဒါပေမဲ့သူကအရင်မိုက်ဆုံးဖြတ်ချက်ကမျောလင်းချက်ရှိရနေမှာပဲနေတယ်အာမင်ကျွန်မတို့လောကကြီးထဲမှာမျောလင်းချက်မရှိတော့မျောလင်းချက်ရှိအသင်းတော်မှာပဲရှိအမနဲ့လှုပ်လို့မရရင်လည်းနေကြားလို့မရရင်လည်းနေမတွားနိုင်ရင်လည်းနေ မလောက်ရှာတဲ့ရဲ့မမနေနဲ့ဒီကဘုရားတခင်ကလေအချိန်တန်ရင်းနဲ့ကောင်းကင်တမန်လာလှုပ်တာမင်းအဲ့ဒီအချိန်မတန်ခင်မှာကျမ်းမာခြင်းပေးလိုက်တာအချိန်မတန်ခင်ကောင်းကြီးရမယ်ဟေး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 သူများတဲ့ကောင်းကြီးရတဲ့ပုံစံနဲ့မဟုတ်ဘူး လူတယောက်ကျမ်းမာတော့လူတွေကအဲ့ရထမ်းပြီးပြန်လာတော့ဟဲ့ရေလုံးရှားပြီလားရှားပြီလို့ရေလုံးရှားပြီလားရေလုံးရှားမှာကျမ်းမာတာလေအဲ့ထဏလူကမလုံရှားဘူးဟဲ့မလုံရှားပဲနေရဘယ်လိုကျမ်းမာသွားလဲငါ့ကိုဖျက်ခင် movement တည်းကိုခေါ်တော့တယ်ဟာလေလုယာသူများတွေကိုအလုပ်လုပ်တဲ့ပုံစံမျိုးမဟုတ်တော့ဘူးဟာလေလုယာ သူများလိုမျိုးပထမဦးဆုံးမှမဟုတ်တော့ဘူးငါတို့သီးတန့်အာလုံးမသိလိုက်တဲ့နီလန်းနဲ့သူစီရောက်လာတာဖရာသင်ကိုလေလူတွေတတ်မှတ်တဲ့အချိန်မတိုင်ခင်မှာကောင်းကြီးပေးမယ်လှုပ်ရှားမှုတွေမတိုင်ခင်မှာဖရာကောင်းကြီးပေးမယ်တခြားလူတွေမရတဲ့နီလန်းနဲ့ဖရာကောင်းကြီးပေးမယ်